ူဆိုတာအနှွေးတဲ့လူတယ်လူဆိုတာအနှွေးတဲ့လူတယ်မြန်နေဝေးရင်မင်းမရှိရင်ငါမဖြစ်ဘူးကွလူဆိုတာအနှွေးတဲ့လူတယ်အနှွေးတဲ့ဟာတောင်ဝင်ရက်ကစပြီးမြဲလာတယ်မြန်နေဝေးတို့ပင်လယ်ရီစီသွားကြစို့အနှွေးတဲ့ဟာတောင်ဝင်ရက်ကစပြီးမြဲလာတယ်ဂုံတိတ်ခါနဲ့ဘဝကိုယောကြီးအဖြစ်ပေးဆက်ခါကော်ပီတချင်းတွေနဲ့ဝမ်းစာရှာပြီးကြပြားဆရာဖြစ်တည်လို့တဲ့ငါမိတ်ဆွေလေအနှွေးတက်လူရခဲ့မယ်ကျယ်ရင်နဲ့တိုးတက်မိမတက်မောင်မောင်မဲမဲကန်တရားလက်မကြီးပေါ်မှာမအေးကြည်သေးလေအနှွေးတက်လူရနေပြီပေါ့လူတိုင်းလူတိုင်းဟာပွင့်လင်းရသည်ကိုစောင့်မျှော်ရင်းနှွေးထွေးမှုကိုငန့်လင့်ရင်အချင်းချင်းဒီတို့ပြောဆိုနေကြရဲ့ဒါပေမဲ့များနင်းဝီအချင်းတစ်ပုဒ်ကိုတီဆိုဖို့တော့ဘယ်သူမှတတိမရကြဘူးပေါ့ဥပမာငါတို့ရဲ့အာဇာနည်တွေနဲ့သူတို့စတိကြရရဲ့ဘဝများအကြောင်းပေါ့ဟောဒီဆောင်းပါလေလူတယောက်အတွက်မောင်းချတာတစ်ချောင်းသွားပြီးတတိရစီနိုင်ရဲ့သူမျော်လင့်ခဲ့တဲ့မိန်းမတယောက်ရဲ့အချစ်အတွက်သူပေးဆက်နိုင်တဲ့အကောင်းဆုံးအရာဒါပါပဲလားလို့တွေးမိသူတယောက်ဖို့ပေါ့ဘဝကိုတရှင်းလှုပ်လှုပ်ပြီးဆိုရင်လည်းလူတယောက်ရဲ့အဖို့မှလည်းဒီလိုလွန်ကဲတဲ့ဆောင်းရတွေရဲ့အိတ်ခဲမှုတွေမှာအနှွေးထက်ဟာလိုမှာပေါ့ဆော်လမွန်ဘုရင်ကြီးလည်းအနှွေးထက်လိုအပ်ခဲ့မယ်ဆိုကရေတီလည်းအနှွေးထက်လိုအပ်ခဲ့မယ်ပါစတာညက်လည်းအနှွေးထက်လိုအပ်ခဲ့မယ်တခါတော့ချမ်းပြီးတော့တုံရှာလွန်းလို့အောက်ကုန်းလာရီစီထွက်ပြေးသွားတဲ့လူတယောက်ရဲ့ပုံမြင်လိုပေါ့ကွဟေးကလေးလေးတွေမင်းတို့အဖို့မှလည်းအနှွေးတက်ဟာလုံမာပဲပေါ့ကွယ်။မြန်လင်းဝင်ရေအနာကတ်ဆိုတာမရေရာတဲ့ကံကြမ္မာတစ်ခုမို့ပျော်ရွှင်မှုအစ်စ်တွေရှိကောင်းရှိနေမယ်။တောကပြပါဒနဲ့ဒုက္ခတရားတွေရှိကောင်းရှိနေမယ်။ဘာပဲဖြစ်ဖြစ်တဘာဝတရားကိုထာဝရဘုရားလိုငါယုံကြည်ခဲ့ပေါ့။ရိုးရိုးရှင်းရှင်းအသက်ရှင်နေထိုင်ခြင်းပေါ်မှာမြင်းတို့တွေ့တာတက်တဲ့ငါရဲ့ဟောဒီအင်္ဂလီထဲမှာအနှွေးတက်ဟာလိုအပ်တာပေါ့ချမ်းလိုက်တာတုံလို့ကွယ်မင်းရောက်လာတဲ့ငါဖို့မှာဝမ်းလဲဝမ်းသာပီတိလဲဖြစ်ကျေးဇူးလဲတင်ဂုံလဲဂုံယူအားထက်ပြီးတော့ငိုကြွေးမိရဲ့ညာနေဝေးမင်းမရှိရင်မဖြစ်တော့ဘူးကွယ်လူဆိုတာအနှွေးတက်လူတယ်စောင့်ကြုံနေမဲ့အနာဂတ်ရဲ့နေ့တစ်နေ့မှာတို့နှလုံးသားကိုတုံခါစီတဲ့တို့မျော်လင့်ခြင်းတွေရဲ့အဆုံးစွန်ဖြစ်တဲ့တို့ဘဝရဲ့အလင်းရောင်ဖြစ်တဲ့တို့အိမ်မက်တွေတဲ့အမြဲဝင်ရောက်ပုန်းခိုနေတဲ့တို့အသွေးသားတွေနဲ့တိဆောက်ထားတဲ့တို့ရဲ့ရှင်သွေးသမီးကလေးဆိုပါတော့ကွယ်ဒါပေမဲ့မြန်နင်းဝေးကြီးငါကြည်ခွေရပေါ့အေးထန်ကြောင့်တို့နှစ်ယောက်ချမ်းပြီးတုံပြတစိမ့်စိမ့်နာကျင်ကြိုက်ခဲ့သွေးကြောတဲ့အစိတ်တက်ခဲ့ရပြီ။ဟိုမြောက်ဖက်တောင်ကုန်းတွေစီကရက်ဆက်လာတဲ့အအေးထံတွေကြောင့်ဒုမျောလင်းချက်တွေပျက်စီးခဲ့ရပြီ။ဒုနှလုံးသားတွေခွဲကြည့်ရပြီ။ဒုရဲ့အလင်းရောင်တွေအမောင်ဖုံးရပြီ။ဒုအသွေးသားတွေအပြားတက်ရပြီ။ချမ်းလဲချမ်းရက်လဲရက်ဆက်ကျင်နာခြင်းလဲကင်းပြီးကောက်ကျစ်ဆင်းလဲတဲ့ဟောဒီအေးခဲမှုတွေဟာမြောက်ဖတ်တောင်ကုန်းတွေစီကနေပြီးတရွေ့ရွေ့တိုးဝေလာခဲ့ပေါ့အာနာရဲ့ဖိုကြာညီတဲ့ပင်လယ်တဝိုက်ကနေပြီးဥရောပတိုက်စီတရွေ့ရွေ့တိုးဝေလာတယ်လို့မျိုးပေါ့အသက်အရွယ်လည်းကြီးအတွေ့အကြုံလည်းများပြီးဝေဖန်ပိုင်းခြားတတ်တဲ့ရှေ့မီနောက်မီအဖိုးကြီးတယောက်ကတော့သူနဲ့တွေ့တဲ့လူတိုင်းကိုဟောတယ်လို့ရှင်းရှင်းပြနေတဲ့ကြားတတ်ရဲ့ခိုက်ခိုက်တုံချမ်းတဲ့ဒီလိုစောင်းညတွေဟာလူတွေရဲ့ကိုကျင့်တရားကိုလာလာပြီးဖျက်ဆီးတတ်ကြတဲ့။ဝချင်းတဲ့ဟာကြက်ဖရီလိုလူတွေကိုအညောင်းမိစေပြီးတော့ပျော်ရွှင်မှုတွေစိတ်တုံးသွားအောင်လဲတုံနောင်ထားတတ်ကြတဲ့။ဘာတန္တရာမတူတဲ့နိုင်ငံရက်ချာကဗျာကဝီတစုကတော့ဖျားရှိကိုเจ้าကခေါင်းလောင်းကြီးတွေတန်တာတာကိုတောင်နာကြည်အောင်ကြိုက်ခဲတတ်ကြပါတဲ့လေ။မြန်နင်းဝေးမင်းနဲ့ငါပင်လယ်တွေကိုဖျက်ကဘာပတ်ပြီးအနှွေးဆက်ရှာမယ်။ငါချမ်းနှုတ်လို့တုံခါနေပေါ့ကွယ်ငါတဘွားလုံးဟာကြည်ခွဲခြင်းလဲကြည်ခွဲရပါစေ
ထိုးဘွားရဲ့လင်းရောင်ဖြစ်တဲ့ဒုမျောလင်းချက်တွေရဲ့အဆုံးစွန်ဖြစ်တဲ့မင်းရင်ထဲကသမီးလေးဒုရဲ့ရင်သွေးသမီးလေးသာညာနင်းဝေရေခုတော့ငါချီခွဲရပြီချီခွဲရပါပြီမင်းရင်ထဲကတရီသာချမ်းလွန်းလို့တုံပြီးဖျားနေပေါ့လူဆိုတာအနှွေးထက်လူတယ်ပိုင်ဆိုးဝေး